ိသဘာဆိုင်အစီအစဉ်ကကြိုဆိုပါရယ်ဒီအစီအစဉ်ဟာဆိုလို့ရှိရင်စာပေဂီတာပတိကာတုံးအမှုပညာနယ်ပယ်ကျမ်းမာရေးနယ်ပယ်လူမှုရေးနယ်ပယ်အစရှိတဲ့နယ်ပယ်အသီးသီးကထင်ရှားကြော်ကြားတဲ့သူတွေနဲ့တွေ့ဆုံပြီးသူတို့ဖြတ်သန်းခဲ့ရတဲ့ဘဝအတွေ့အကြုံတွေသူတို့ရဲ့လက်တလုံးလှုပ်ရှားမှုတွေပရိသတ်ကြီးရဲ့အတွက်ဗဟုသုတဖြစ်ဖွယ်ရာတွေကိုအပတ်စဉ်တင်ဆက်ပေးသွားမှာပါဒီတစ်ပတ်မိသက်ပါဆန်အစီအစဉ်မှာတော့အခြေခံပညာကျောင်းသားကျောင်းသူတိုင်းရင်ခုန်စိတ်လှုပ်ရှားစွာနဲ့ရင်ဆိုင်ကြော်ဖြတ်ရတဲ့တက္ကသိုလ်ဝင်ဆောင်ရွက်ပွဲကိုအမြင်အရုံခန်းစားနိုင်စွာလေ့လည်နေတဲ့ခြေရေကနေထူးထူးကြွကြွနဲ့အောင်မြင်အောင်ဖြေဆိုခဲ့တဲ့ကြီးမြင့်တဲ့မျက်မြင်ကြောင်းကမောက်ကောင်းဆန်နဲ့တွေ့ဆုံမှုအစီအစဉ်ထားပါတယ်။မောက်ကောင်းဆန်ကဆိုလို့ရှိရင်2015ခုနှစ်တက္ကသိုလ်ဝင်ဆောင်ရွက်ပွဲကိုဝိဇာဘာသာရဲနဲ့ဝင်ရောက်ဖြေဆိုခဲ့ပြီးတော့သုံးဘာသာဂုဏ်နှုန်းနဲ့ထူးချွန်စွာအောင်မြင်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးတစ်ခုလုံးမှာလည်းပထမအဆင့်ကိုဆုခုနိုင်ခဲ့ပါတယ်။အခုသူနဲ့တွေ့ဆုံပြီးတော့သူစ조사ဖြတ်သန်းခဲ့ရတဲ့အတွေ့အကြုံတွေကိုပြန်လည်ပုံဖော်ကြည့်ကြမယ်နော်။မောင်လေးမင်္ဂလာပါ။မင်္ဂလာပါမ။ကဲဒီမောင်လေးရဲ့နာမည်နဲ့ပေါ့နော်။မောင်လေးရဲ့မိသားစုလေးကိုပရိသတ်ကိုအရင်မိတ်ဆက်ပေးပါအောင်။ဟုတ်ကဲ့ကျွန်တော်နာမည်ကတော့မောင်ကောင်းဆန်ဖြစ်ပါတယ်။ကျွန်တော်ကအဖေအမေပြီးတော့အမတယောက်အကိုတယောက်နဲ့ညီမလေးတယောက်ရှိပါတယ်။ဟုတ်ပါပြီ။အဲဒီမောင်လေးကပေါ့နော်ဒီပြီးခဲ့တဲ့2015ခုနှစ်တက္ကသိုလ်ဝင်ဆိုင်ပွဲမှာသုံးဘာသာဂုဏ်နှုန်းနဲ့အောင်မြင်ခဲ့တယ်လို့ယမင်းတို့အမတို့သိရတယ်ပေါ့နော်။ဟုတ်ကဲ့။အဲ့တော့ဒီမောင်လေးရရှိခဲ့တဲ့အမှတ်တည်းရဲ့နောက်အမှတ်ပေါင်းရဲ့ပေါ့အဲ့ဒါလေးတွေကိုလည်းပြောပြပေးပါအောင်။ဟိုကျွန်တော်ရခဲ့တာတော့အမှတ်ပေါင်းတော့အလုံးပေါင်း440ပါအမှတ်။အဲမြန်မာစာ82မှတ်၊အင်္ဂလိပ်စာ64မှတ်၊သင်္ချာ54မှတ်၊ပထဝီက86မှတ်၊ဟောသမိုင်းကတော့89မှတ်ဘောက85မှတ်ဖြစ်ပါတယ်မ။ဒါဆိုလို့ရှိရင်မောင်လေးကဒီပထဝီရဲ့တမားရဲ့ဘောကရဲ့ခုံလူထွက်ခဲ့ရအောင်ပေါ့နော်။ဟုတ်ကဲ့။ဒီဥဆုံးအနေနဲ့ဆိုလို့ရှိရင်မောင်လေးရဲ့ငယ်ဘဝအကြောင်းအမတို့ခဏရင်ပြန်သွားလိုက်ရအောင်နော်။ဒီအခုမောင်လေးကဆိုလို့ရှိရင်ဒီအမြင်အရုံဒါမမြင်ရဘူးပေါ့နော်။ချုပ်ရင်းနေတယ်ဆိုတော့ဒါကမောင်လေးမွေးရပါဖြစ်တာလား။ဒါမှမဟုတ်ရှင်တခုခုဒီမတော်တဆဖြစ်မှုကနေပြီးတော့ဖြစ်ွားခဲ့ရလား။မဟုတ်မှဆရာဝန်တွေစည်းစည်းစပ်ပြတဲ့အချိန်မှာဆရာဝန်တွေပြကြည့်ရတော့သူကမွေးရပါအောင်ကြောင်းအားနေရနေပြီးတော့ TV ကြည့်ရတော့ဂိမ်းဆော့ရတော့များပြီးတော့မျက်စိရတော့အရုံကြောတွေပျက်စီးသွားတာအဲ့လိုမျိုးပဲပြောတာ။ဟောဒါဆိုလို့ရှိရင်ဒါဟိုမတော်စားထိကြိုက်တာမျိုးလည်းမဟုတ်ဘဲနဲ့ဖြစ်သွားခဲ့တာပေါ့နော်။ဟုတ်ကဲ့မှာဟုတ်။ဒါဒီအမြင်အရုံစပြီးတော့ဆုံးရှုံးရတော့ရောမောင်လေးရဲ့အသက်ကဘယ်လောက်လောက်ရှိပြီလဲ။အမြင်အရုံစပြီးဆုံးရှုံးတော့အသက်က၈နှစ်လောက်ပဲရှိသေးရဲ့မှာ။ဒါဆိုဒီကလေးဘောကခန့်ငယ်ငယ်ရွယ်ပဲရှိသေးရဲ့နော်။ဟုတ်ကဲ့။အဲ့တော့ကိုကအရင်တော့ကဒီအမြင်အရုံရှိတယ်ကိုမြင်တွေ့ခံစားနိုင်တယ်ပေါ့နော်။အဲ့ရနေပြီးတော့မှကိုကဒီလိုမျိုးမမြင်ရတော့ဘူးဆိုတဲ့အခါကျတော့ကိုရဲ့ငယ်ဘောကပေါ့ဒီကလေးဘောကိုဖြတ်တန်းရမှာရောမောင်လေးနေနဲ့အခက်ခဲတွေကြုံခဲ့ရသေးလားဘယ်လိုပုံစံမျိုးနေနဲ့ဖြတ်တန်းခဲ့ရလဲ။အခက်ခဲဆိုမှလည်းစပြီးတော့ဖြစ်ဖြစ်ချင်းတော့မနေတတ်ဘူးပေါ့အဲ့လိုမျိုး။ဟိုမြင်တာနေပြီးတော့မမြင်ဘူးဖြစ်သွားတယ်ဆိုတော့အားတော့အားငယ်စိတ်ကတော့အဲ့လောက်ကြီးရှိရလို့မဟုတ်ပါဘူး။ကလေးမျိုးလို့မသိလို့လားတော့မသိဘူး။ဒါပေမဲ့အဲ့လိုမနေတတ်ဘူးဆိုတော့ကိုမကြည့်နေကြတာလည်းမကြည့်ရဘူးအဓိကအဲ့ဒါတမျိုးကြီးပဲဆိုကြပါပြီးတော့ဒီဟိုဘာပေါ်ပတ်ဝန်းကျင်မှာနေရထိုင်ရတာရောဘယ်လိုပုံစံမျိုးတွေဖြစ်သွားခဲ့သေးလဲပတ်ဝန်းကျင်မှာနေရထိုင်ရတာပထမစသချင်းဖြစ်တော့ကတော့အဲလူတွေကတိတ်ပြီးစိတ်မရှိကြဘူးအဲ့တော့စဖြစ်တယ်ဆိုတော့ဒီလိုမျိုးလဲတိတ်မလုတ်တတ်သေးဘူးအဲ့လိုပြဟိုလောက်ကန်ပါတယ်အစာကြီးတော့ဒီမလုတ်တတ်ဘူးအဲ့လိုမျိုးဆိုတော့ဘေးကလူတွေကတိတ်စိတ်မရှိကြနေတာပေါ့ကိုညီကိုမောင်နှမတော့ပဲနေနေလေးကောင်းပါတယ်မှာဟုတ်ကဲ့ပါဒီလိုမျိုးတော့ကိုဒီအမြအရုံဆုံးရှုံးခဲ့ရပြီဆိုတဲ့အခါကျတော့ဒီပုံမှန်လူလိုပဲပေါ့နော်အခုလိုနေတာထိုင်တာသွားတာလာတာစာရေးစာဖတ်နိုင်တာအတွက်ကိုဘယ်အချိန်အားစပြီးတော့ကိုပြန်ပြီးတော့စူးစမ်းလေ့လာခဲ့လဲကျွန်တော်စပြီးအကြောင်းကိုစရောက်တာ2005မှာစရောက်တာပါဒီကြောင်းစရောက်ပြီးတော့သူငယ်တန်းကိုအရင်စတက်ပြီးတော့ဗရေးစာကိုအရင်ဆုံးသင်ရပါတယ်အဲ့မှာကျွန်တော်အပြင်မှာတော့လည်းအကြောင်းတက်ခဲ့ပြီးသားဆိုတော့သုံးတန်းသူငယ်တန်းပြီးတော့တန်းတန်းစမတက်တော့ပဲသုံးတန်းကိုတစ်ခါတည်းကြော်တက်ပြီးတော့စာကိုဆက်ပြီးတော့လေ့လာတာပါမှာအဲ့မှာရောအခက်ခဲကြုံခဲ့ရရှိသေးလားအခက်ခဲရတော့မှတကယ်တကယ်ကျတော့ကိုကစာအုပ်စာပြီးတင်တယ်ဟိုကတင်ချာကောင်းမွန်တက်တော့တော့အဲ့လောက်ကြီးတော့အခက်ခဲတော့မကြုံရပါဘူးဒါပေမဲ့တင်ချာပေါ့အဓိကတင်ချာတွက်တဲ့နေရာမှာတော့ခက်ခဲအများကြီးလို့ကြုံမှာနောက်လျှောက်ကိုပဲတွေ့ကြုံတာပါဒါဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီကျောင်းကိုစရောက်လာတယ်ပေါ့နော်အခုမောင်လေးဒီတက္ကသိုလ်ဝင်ဆောင်ပွဲကိုဖြေတယ်ဖြေတဲ့အခါကျတော့ဒီအခုကြားလို့ရှိရင်တော့သုံးဘာသာဂုဏ်နှုန်းနဲ့အောင်မြင်ခဲ့ပြီပေါ့အဲ့တော့ဒီဆောင်ပွဲမဖြေခင်ကောဒီဆောင်ပွဲဖြေဆိုဖို့အတွက်ပေါ့နော်ပြင်ဆင်ရတဲ့အပိုင်းလေးတွေရောဘယ်လိုရှိလဲရှင့်ဒီဆောင်ဝယ်ပြေဆိုတော့ပြင်ဆင်ရမယ်ကြောင့်စက်စာဆိုလို့ရှိရင်တော့အဓိကအဲ့လိုပေါ့စက်စာကတိတ်ပြီးတော့ဟိုအာတန်နေပဲပြောရမလားတော့မသိစက်စာဆိုတိတ်မကြောက်ဘူးလို့အဓိကတွက်စာတော့ပါတော့အဲ့လိုမျိုးဆိုတော့တင်ချာတော့အစိုးဆုံးပေါ့ဘာလို့လဲသူဘေးကဖြေပေးတဲ့ကလေးကိုပြောရတာလည်းရှိတယ်အဲ့လိုမျိုးအောက်တချောင်းဆင်းညာရင်အောက်မှာညာရင်တက်တက်ထိုးပြီးအပေါင်းတော့အနှုံတော့ဘာမှရှောင်မထိုင်လေအဲ့လိုပါတခုချင်းလိုက်ပြီးပြောပြရခါကျသူနားလေသဘောပေါက်အောင်လို့ပြောပြရတော့အရန်ဟိုခက်တာပေါ့တင်ချာကြတော့အဓိက
တင်ချအောင်လို့ရှင်တော့ကျန်တဲ့ဟာတွေအောင်နိုင်ပါတယ်သိပြီးတော့မဆိုးဟုတ်ကဲ့ပါဒီပြင်ဆင်တဲ့အပိုင်းကြတော့ဒီတဘာသာချင်းစီအတွက်ပေါ့နော်ဥမာအချိန်စရာချပြီးတော့လေးလာတာမျိုးအဲ့လိုမျိုးတွေရောရှိခဲ့လားဟုတ်အဲ့လိုမျိုးတော့မရှိဘူးမှာဘာလို့ဆိုတော့ကျွန်တော်တို့ဒီပုံမှန်လူတွေတိုင်းတော့အဲ့လိုတဘာသာကိုတဏှာရေးလို့သတ်မှတ်လို့မရဘူးမြန်မာဘာလို့ဆိုတော့ကျွန်တော်စာဆန်းပြီးကြက်မယ်ဆိုလို့ရှင်လေကျွန်တော်တို့စာရရှည်ရဲအတွက်အဲ့ပုတ်တွေရရှည်လို့ရှင်အမြင်နေဆိုလို့ရှင်တပုတ်တပုတ်ဆိုခဏလေးနဲ့တို့ဖတ်လို့ပြီးရကျွန်တော်အဲ့လိုဆန်းပြီးဖတ်ရတာဖြစ်တဲ့အတွက်တို့နှစ်ပုတ်လောက်မှာတပုတ်လောက်ပဲပြီးရအဲ့လိုဆိုတော့တဏှာရေးနဲ့တော့အဲ့လိုမျိုးကြက်သွားလို့တော့မရဘူးခင်ဗျဒါဆိုရှင်ဒီခုနဖြေခဲ့တဲ့အတိုင်းဆိုလို့ရှင်မောင်လေးကဒီကြက်စာကိုတော့အာတန်တဲ့ပုံပေါ်တယ်နော်ဟုတ်ကဲ့ပါအဲ့တော့ဒီအဲ့လိုမျိုးဆိုလို့ရှိရင်ဒီကြောက်တာကြောက်တဲ့ဘာသာနဲ့ကြိုက်တဲ့ဘာသာခွဲမယ်ဆိုလို့ရှိရင်ကြောက်တဲ့ဘာသာပဲဟာဖြစ်ပြီးတော့ကြိုက်တဲ့ဘာသာတွေကပဲဟာဖြစ်မလဲဟုတ်မဲအဲ့လိုလာပြောတာပါလဲကျက်စာကြတော့အာသန်နေတယ်ပြောတာမဲ ego ကတော့အရင်ကြောက်ဟုတ်ကဲ့ ego ကြောက်တယ်ပြီးတော့မြန်မာသာကြောက်တယ်အင်္ဂလိပ်စာသင်ချပထဝီကတော့စိတ်ဝင်စားဆုံးပေါ့ဆိုတော့ဒါဆိုရင်ဒီကြောက်တဲ့ဘာသာနဲ့ကြိုက်တဲ့ဘာသာကိုလေ့လာတဲ့အခါမှာရောဒီအတူတူပဲလားဒါမှမဟုတ်ရှင်အားနေတဲ့ဘာသာပေါ့နော်ကိုကကြောက်တဲ့ဘာသာတွေမဟုတ်လို့ပို့ပြီးတော့မှအချိန်ပေးပြီးတော့လေ့လာပြသေးလားဟုတ်ကဲ့အဲ့ဒါတွေပို့ပြီးတော့အချိန်ပေးပြီးသေးတာမဲသင်ချကတော့အဓိကတော့ဟိုအကုန်လုံးအဆင်မပြေရဖြစ်တဲ့သူ့ကိုတော့နေတိုင်းမှာပါမဖြစ်တော့သူ့ထည့်ပြီးတော့ကြည်ရတာပေါ့မဲအဲ့ ego တို့မြန်မာသားတို့ကကိုကြောက်တဲ့တဲ့သူ့ကိုတော့ကြက်တဲ့နေရာမှာတော့ပို့ပြီး give to side ကြက်တယ်သူများရေးထားစားလို့ရှင်တော့ဟုတ်ကဲ့ပါဒီတက္ကသိုလ်ဝင်ဘာသာတွေပေါ့နော်ဒီဘာသာတွေကအရင်ကတည်းကလည်းခက်တယ်ဒီပုံမှန်အကုန်လုံးလုံးနိုင်စွမ်းရှိတဲ့လူတွေအတွက်တောင်ခက်တဲ့ဘာသာ ਉਹ ပေါ့နော်ကိုကိုရေကကြတော့ဒီလိုမျိုးအမြင်အရုံကလည်းကိုယ်စီမှာဆုံးရှုံးတယ်နောက်ပြီးတော့ဒီခုနပြောသလိုတင်ချိုင်ပါတယ်ဆိုလဲတွေ့ရတဲ့အခါမျိုးမှာအခက်ခဲရရှိမယ်ပေါ့အဲ့တော့ဒီထောက်လျှောက်ပေါ့နော်ကိုဒီဆောင်မွေးအတွက်ဖြေဖို့ပြင်ဆင်ရတဲ့ထောက်လျှောက်မှာတုံတွေးခဲ့ရတဲ့အခက်ခဲလေးတွေလည်းပြောပြပေးပါဦးအခက်ခဲရတော့အဲ့လိုမျိုးတစ်ခါရောက်ရှင်ဆယ်ရက်ဆိုတဲ့အတိုင်းဟိုအဖြတ်ပဲပြောရမှာအဲ့လိုစာလုပ်ပြီးဆိုအိတ်ချင်တာလို့ကွာအဲ့လိုမျိုးဆိုအရင်နဲ့ဖြစ်တယ်အဲ့လိုတော့ကျွန်တော်တို့ကတမယာထက်စာလို့ရှင်မမြင်ရလို့လားမသိဘူးအာယုံနေတဲ့ခါကျတော့အိတ်ချင်တဲ့စိတ်ကပိုပြီးတော့များတယ်အမြင်တွေထက်စာလို့ရှင်လေအဲ့လိုမျိုးရှိတဲ့ခါကျကွာအဲ့အရာတွေကိုလည်းအဓိကမအိတ်ချင်အောင်လို့ပေါ့အဲ့လိုပြုမြင်ရတော့ကိုယ့်ကိုအရင်အဲ့လိုစိတ်ကျဉ်ချက်တာပေါ့အဓိကကတော့အဲ့လိုညဘက်တွေဆိုလဲတော့တဏှာလောက်ထိစာလုပ်တယ်ဆိုတော့အဲ့လိုကိုယ့်ကိုမအိတ်ချင်အောင်လို့စိတ်ကိုသွင်းမြင်လိုက်ပါထားသိချင်တဲ့တစ်ပလိုက်အဲ့လိုမျိုးလုပ်ပြရတာပေါ့မှာဒီကျမ်းမာရေးနဲ့ဒီစာလေးလာမှုအပိုင်းပေါ့နော်ဘလောက်ပဲကိုကစာရေးရနေပါသေးဒီကျမ်းမာရေးမကောင်းလိုက်တဲ့အခါဆိုလို့ရှိရင်ဒီဆောင်မွေးကိုဖြေဖို့မဖြစ်နိုင်တော့ဘူးလေအဲ့တော့ဒီကိုစာလေးလာနေတဲ့အပိုင်းပေါ့ဒီဆောင်မွေးကိုဖြေဖို့လေးလာနေတဲ့အပိုင်းမှာရောကျမ်းမာရေးကောင်းမှုရောစာလေးလာဖို့ရောပေါ့နော်ဒီနှစ်ခုလုံးကိုဟန်ချက်များရောမောင်လေးဘယ်လိုစူးစမ်းထုတ်ခဲ့လဲအဲ့ကျမ်းမာရေးဆိုတော့အဲ့လိုမျိုးမှစားရတော့ဒီလိုပဲပုံမှန်ပဲစားတာပါပဲဒါပေမဲ့ဟိုကျမ်းမာရေးပြောတဲ့အတိုင်းပေါ့အဲ့လိုမိုးရေတယ်မထွက်နဲ့ဆိုတော့အဲ့လိုမထွက်တာပေါ့အဲ့လိုမျိုးတော့ကျမ်းမာရေးပြောတဲ့အတိုင်းတော့နားထောင်တာပါလေကိုကတော့တိုင်းသူရှောင်ကျင်နိုင်ပါတော့တိတ်မရှိဘူး။ဟိုတီတီမမလည်းကိုယ့်အတွက်ကျမ်းမာရေးချင်နေလည်းမရှိခဲ့ဘူးနော်။ဟုတ်ကဲ့မရှိခဲ့ဘူး။တကယ်ဖြေဆိုတဲ့အခါကျတော့ဒီမောင်လေးကိုပေါ့နော်ဖြေဆိုပေးဖို့အတွက်ကဘယ်လိုပုံစံမျိုးနဲ့ဖြေဆိုပေးခဲ့ရလဲ။ဟောကျွန်တော်ဖြေဆိုရတာကျတော့သူကတဆင့်နေပေါ့ကိုဆယ်တန်းဆိုလို့ရှိရင်ကိုတန်းကလေးနဲ့အဲ့လိုမျိုးကျွန်တော်ကိုတန်းဖြေမယ်ဆိုလို့ရှိရင်၈တန်းကလေးနဲ့အဲ့လိုတဆင့်နေနဲ့ဖြေရဲဆက်ဆံနဲ့သွားတာပါမှာ။အဲ့တော့ကိုတန်းကလေးကနေပြီးတော့တဆင့်ပြန်ရေးပေးရတဲ့ပုံစံမျိုးပါအော်အဲ့ဒီခါမှာရောမောင်လေးနေနဲ့ကိုဖြေချင်တာနဲ့ပေါ့နော်ကိုပြောချင်တဲ့ဟာနဲ့သူဖြေပေးတဲ့ဟာနဲ့ရောအဲ့လိုမျိုးကျင်းတဲ့အားရမှုရှိခဲ့လားအဲ့လိုမျိုးတော့မရှိဘူးမှာအဓိကတော့အတင်ချာမှာပေါ့တင်ချာမှာဆိုလို့ရှိရင်သူသူလည်းမှားရတာကိုလည်းမှားရတယ်သူလည်းမှားရတယ်အဲ့လိုတွေရှိတတ်ပါတယ်တင်ချာမှာဆိုလို့ရှိရင်လည်းတကယ်လည်းရှိခဲ့ပါတယ်သူကသူလည်းမအပြစ်တော့သွားတင်လို့မရပါဘူးသူလည်းကိုရန်နဲ့ဆယ်ရန်ဆိုတော့ကွာတဲ့ခါကျတော့အဲ့လိုမျိုးကိုကန်လို့ပဲပြောရမှာပေါ့အဲ့ဒါတော့ဟုတ်ပါဒီဖြေတဲ့အခါမှာဒီနှစ်ယောက်ပေါ့နော်တယောက်နဲ့တယောက်အပေးယူမများလို့ဘာလို့ပေါ့အဲ့လိုမျိုးအခက်ခဲတွေရောရှိခဲ့သေးလားအပေးယူမများလို့ဆိုတာအဲ့လိုမျိုးတော့မရှိဘူးပေါ့ဒါမျိုးကြီးမရှိခဲ့ဘူးပေါ့ဟုတ်အဲ့လိုမျိုးတော့မရှိခဲ့ဘူးဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒီကိုလည်းစူးစားခဲ့တယ်ပေါ့နော်ကိုတိုင်းလည်းစူးစားခဲ့တယ်အောင်မြင်မှုအနေနဲ့ဆိုလို့ရှိရင်လည်းဒီမောင်လေးနေနဲ့သုံးပါသားဂုံလူတော်ထွက်ခဲ့တယ်ဒီရန်ကုန်တိုင်းတစ်တိုင်းလုံးမှာလည်းဝိဇာရဲမှာပထမရရလို့အမှသိရတယ်ပေါ့နော်အဲ့ခါကျတော့ကိုကပေါ့နော်တကယ်ကိုကိုယ့်ရဲ့စူးစားမှုနဲ့ထိုက်တန်တဲ့ဒီလိုရလက်တွေရလာခဲ့တဲ့အပေါ်မောင်လေးနေနဲ့ဘယ်လိုခံစားရလဲဆိုတော့အရန်ပြောတာပေါ့ပထမစပြီးတော့ဖြေတော့သုံးပါသားဂုံလူဆိုတော့မှန်းတော့မှန်းဘူးပါဘူးနှစ်ပါသားတော့အဲ့လိုမှန်းတော့မှန်းထားတာပေါ့သုံးပါသားထွက်လာဆိုတော့ပို့ပြီးအရန်ကိုပြောတာပါအဲ့လိုမျိုးတယောက်မှလည်းဒီလိုမျိုးစားသိမရှိဘူးသေးဘူးလေအဲ့လိုမျိုးတော့အမှတ်ကလည်း440ဆိုတာတယောက်မှတော့မရဘူးသေးတယ်အမှတ်လောက်ရှိရဆိုတော့ပုံပြောကိုပြောတာပါဒီဝါသနာအနေနဲ့ရောမောင်လေးကဘယ်ဟာကိုဝါသနာပါလဲဟောဝါသနာအနေနဲ့ကတော့အဲ့လိုစစ်တူရင်ထိုးတာပေါ့အဲ့လိုအုံနှောက်နဲ့စဉ်းစားတဲ့ခါကျရင်တော်တော်များဝါသနာပါပါကျွန်တော်ဒါဒီဒါဆိုလို့ရှိရင်ဒီစစ်တူရင်ထိုးတာကမောင်လေးရဲ့ဝါသနာဆိုလို့ရှိရင်ပေါ့နော်ဒီစစ်တူရင်ထိုးတဲ့ကစားနည်းနဲ့ပတ်သက်ပြီးတော့မောင်လေးစီမာဒီပြိုင်ပွဲအမှတ်တရတို့ပြိုင်ပွဲတွေ့ကြုံလို့ရရှိသေးလားမောင်လေးဟုတ်ကဲ့အဲ့ဒါလည်းရှိပါရဲ့ဟို2013ဟိုမြန်မာနိုင်ငံမှာကျင်းပတဲ့ခုနှစ်ကြိမ်မြောက်ရှစ်တောင်အာရှအဲ့လိုဘယ်သာအခါစားပြိုင်ပွဲမှာလည်းကျွန်တော်ဝင်ပြီးတော့ရှင်းပြခဲ့ပါတယ်စစ်တူရင်နဲ့ပဲအော်အဲ့တော့ဟောစုတွေပါရခဲ့သေးတယ်အဲ့တော့ဟောအုပ်စုလိုက်မှာရွှေတစုငွေတစုရရှိရပါတယ်
อ๋อถ้าสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับอ่ะคุณสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับอ่ะคุณสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับอ่ะคุณสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับอ่ะคุณสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับอ่ะคุณสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับอ่ะคุณสมมติว่าเราคุยกันเรื่องวันนาไปกันทันทีทุกคนเนาะครับผมครับ
လုပ်မယ်လို့ရည်မှန်ထားလဲအခုငါကအင်မက်ဒရဆိုတော့အခုလောဆယ်ကတော့အဲ့ဒီရှေ့ကျင်းမြောက်မတဆန်းအာကစားပွဲပေါ့စင်ကူမှကျင်းပါပါအဲ့ဒီအတွက်တော့ကလောဆယ်တော့ဆက်ပြီးစူးစမ်းနေပါတယ်နောက်ပြီးတော့ကွန်ပျူတာလည်းကိုယ်ကစိတ်ဝင်စားရတဲ့အတွက်ကွန်ပျူတာနဲ့ပတ်သက်တဲ့ဟာတွေ programming might လေ့လာအောင်မယ်လို့စိတ်ကူးထားတာတက္ကသိုလ်ဆက်တက်ဖို့အပိုင်းကရောကွန်ပျူတာတက္ကသိုလ်တက္ကသိုလ်ဆက်တက်ဖို့မှာတက္ကသိုလ်ကတော့ကွန်ပျူတာတက္ကသိုလ်ကမတက်ပါဘူးမှာဟိုကပဲ image ရတော့အဲ့လိုပဲ flow တို့အဲ့ဒါမျိုးပဲကိုယ်ဝါနာပါတဲ့ဟာပဲတက်သွားမှာပါဟုတ်ဝါနာပါတာတော့ဒီကွန်ပျူတာ programming တွေဝါနာပါတယ်ဆိုတော့လေဟုတ်ကဲ့ကွန်ပျူတာတက္ကသိုလ်ကတော့တက်လို့အသိအဆင်မပြေဘူးအားကြောင့်မလို့ဟုတ်ကဲ့ပါဒါဆိုရင်ဒီအိုအားကစားဘက်ကတော့ကိုဝန္နာပါရဲ့အတမွေးဝမ်းကြောင်းမှုအပိုင်းရောမောင်လေးကမျက်မျက်တက်တာနဲ့ဆက်လုပ်သွားဖို့ရည်မှန်းထားရပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအမနောက်ဆုံးအနေနဲ့ဟိုမောင်လေးဆရာတည်ချင်တာပေါ့နော်မောင်လေးကဘလို့ပဲဖြစ်ဖြစ်ဒီအမြင်အရုံကိုယ်စီမှာဆုံးရှုံးနေပေမဲ့လည်းဟိုတာမန်လူတွေလုံနိုင်တဲ့အလုပ်တစ်ခုကိုပဲကောင်းကောင်းမွန်မွန်နဲ့အောင်မြင်အောင်လုပ်ဆောင်သွားနိုင်ခဲ့တယ်အဲ့တော့မောင်လေးလိုမျိုးတခြားဘဝသူတငယ်ချင်းတွေပေါ့နော်တို့တွေကိုလည်းစိတ်တက်မကြဘူးနောက်ပြီးတော့မောင်လေးလိုပဲဒီလိုမျိုးအောင်မြင်မှုတွေရရှိနိုင်မှုပေါ့လေမောင်လေးကဒီလမ်းညွန်စကားပဲဖြစ်ဖြစ်အကြံပေးစကားပဲဖြစ်ဖြစ်ပြောပြပါအောင်ဟုတ်ကဲ့အဲ့လိုမျိုးကိုယ်နဲ့ဘွားတူပေါ့လူဆယ်တန်းဖြေမဲ့လူတွေပါဆိုလို့ရှိရင်အဲ့လိုအဓိကတော့ကြိုးစားတော့ပါပေါ့ကိုစိတ်အလိုမလိုက်ဖို့အဲ့လိုဆော့ကျင်တဲ့စိတ်တွေပါဆိုလဲဒီလိုနှစ်မျိုးပါဆိုလို့ရှိရင်ဖြောက်ထားပေါ့အဲ့ဒါမျိုးတွေစာပဲအဓိကလောက်သွားပေါ့စိတ်မများဖို့အဓိကအဲ့ဒါပါပဲတကယ်လို့ကိုကကြာရှုံးခဲ့ရင်တောင်စိတ်တက်မကြပဲနဲ့အဲ့လိုနောက်တစ်ခါပြန်ကြိုးစားဖြစ်နိုင်ပါသေးရဲ့ဆယ်ပေါ့လို့စိတ်တက်မကြဘူးအဲ့ဒါပဲပြောချင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးအမမေးသမီးကိုစိတ်ရှိလဲရှိနေဖြေပေးတာမောင်လေးကိုကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးတင်ပါတယ်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီတစ်ပတ်မိသက်ပါဆန်အစီအစဉ်မှာကြီးမြင့်နိုင်မြင့်မြင့်ချောင်းကမောင်ကောင်းဆန်နဲ့တွေ့ဆုံပြီးတော့သူ့ဖြတ်တန်းကျော်လွှားခဲ့ရတဲ့အခက်ခဲတွေနောက်သူ့ရဲ့အတွေ့အကြုံတွေနဲ့သူ့ရဲ့အောင်မြင်မှုတွေကိုလက်ဆင့်ကမ်းမိခဲ့ရပဲဖြစ်ပါတယ်။နောက်တစ်ပတ်မိသက်ပါဆန်အစီအစဉ်တွေမှာရောဘယ်သူနဲ့တွေ့ဆုံပြီးတော့ဘယ်လိုအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မလဲဆိုတာမိသက်ပါဆန်အစီအစဉ်မှာစောင့်ကြည့်ကြဖို့ဖိတ်ခေါ်ရပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။